ဒီနေ့ကျွန်တော်ရှိမှာ unbox လုပ်ဖို့ရောက်နေတဲ့ဖုန်းလေးကတော့ကြည့်လိုက်မယ်။ Okay A13 ဖြစ်ပါတယ်။ So Samsung ရဲ့ဒီပေါ့နော် A lineup ထဲမှာဒီကောင်ကအနိုင်ဆုံးဖြစ်တဲ့ဟာလို့ပြောလို့ရတယ်။ပြီးတော့လူလည်းတော်တော်စိတ်ဝင်စားကြတယ်။ A12 တုန်းကတော့လူတိုင်း impressive ဖြစ်ခဲ့တယ်။ဈေးကလည်းတော်တော်လေးကို price to performance ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်။2သိန်းကျော်ပေါ့။ဒါပေမဲ့ဒီနေ့ထွက်တဲ့ A13 ကတော့ကျွန်တော်တို့ 6GB နဲ့ 4GB ဆိုပြီး version နဲ့မျိုးထွက်တယ်။ 6GB ကတော့ကျွန်တော်4သိန်း6တောင်းကျော် 4GB ကတော့ကျွန်တော်တို့4သိန်း3တောင်းကျော်ပေါ့။ဆိုလို့ရှိရင်သူရဲ့ So ကာဘာပါလာဆိုတော့ကာဘာကပါပါဦးခင်ဗျာဒါပါကြီးလည်းမသိဘူး menu ချင်တယ်ဖတ်တော့ထားလိုက်မယ်ဆိုတော့အသွင်ကြိုးလေးတော့ပါလာတယ်So Samsung A ပေါ့နော် upper ဒီပေါ့ upper marine လို့ပြောလို့ရ A13 A13 မှာတော့အသွင်ကြိုးလေးမပါလာဘူးဆိုတော့အားလုံးသိကြမယ်ထင်ပါတယ်ဆိုတော့ဒီနှစ်တော့ဒီ A ပေါ့နော်ဒီနှစ် A13 မှာတော့ပါနေပါသေးတယ်နောက်နေ့တော့မပြောတတ်ပါဘူး Okay ဆိုတော့သူကတော့ tablet first ကျွန်တော်ရေးထားတယ်ဒါပေမဲ့ဘယ်လောက်ဝတ်မှန်းတော့ကျွန်တော်မသိသေးဘူးပေါ့နော်Type C နဲ့ပဲလာမှာပါဟုတ်ပါတယ် Type C နဲ့ပါဒါပဲပေါ့နော်ငကြက်တို့ဘာလို့တခြားဟာတွေပါများပါအောင်မလဲမပါတော့ပါဘူးအောက်မှာကျွန်တော်စင်းရချက်ပါပါတယ်အားတော့ကျွန်တော်တို့ A13 ပေါ့နော်ဆိုတော့ပါဘူးကျွန်တော်ရှိမှရောက်နေတဲ့အရောင်လေးကတော့ blue လေးပေါ့နော်တော်တော်လေးတော့တာတယ် ကဘာကြီးကိုကဲတင်မယ်ဆိုရင်ဒီ plastic တွေလည်းမထည့်သင့်ပါဘူးရှော့လုပ်ထားတာကြီးတကားပါ hands-on feeling ကိုကျွန်တော်စပြီးပြပြပေးခြင်းတယ်ပေါ့နော် hands-on feeling မှာတော့ဒီဖုန်းကနောက်ဘက်ကတိတာနေတဲ့အချက်တစ်ခုရှိတာအဲ့ဒါ plastic မှန်တော်တော်တိတာစီတယ်အဲ့တစ်ခုရှိမယ်ဒါပေမဲ့အရင်ချိဖြစ်နေတဲ့ plastic မျိုးတော့မဟုတ်ဘူး၄သိန်းကျော်တယ်မှာဆိုလို့ရှိရင်တော့သူ့ရဲ့ဒီ plastic ကားလေးကမဆိုးလို့တော့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်စိတ်တင်သူကဗျ plastic ဖြစ်တဲ့အပြင်မှာလေနောက်ကဒီလိုမျိုး glossy ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်အစင်းချောင်းနေတော့တော်တော်ထင်လိမ့်မယ်မတ်တွေကဗျတုံတန်ဆိုလို့ရှိရင်ကျွန်တော်တို့လက်ရပွေရမထင်တဲ့ပြင်မှာအကျန်းနဲ့ခံတတ်တယ်ဒါပေမဲ့ဒီA13ရဲ့နောက်ဘက်ကဒီဇိုင်းကတော့နော် glossy ဖြစ်တဲ့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်လက်ပွေရလည်းနည်းနည်းထင်မယ်နော်ဒီဒီဇိုင်းကိုကျွန်တော်ဗမာမြင်မှုကြလဲဆိုတော့တော်တော်များများတော့ကျွန်တော်တို့ Samsung သုံးတဲ့သူတွေသိကြမှာပါအရင်နှစ်က Samsung ရဲ့ A32 နဲ့တော်တော်လေးဆင်တယ်S22 Ultra တော့မှ A32 ဒီဇိုင်းကိုယူလာတာဆိုတော့ A13 ယူလာတော့တိတ်တော့ထူးဆန်းနေလို့မဟုတ်ပါဘူးအောက်ဘက်ကချင်းလေးတွေကိုကြည့်ရတဲ့အခါမှာကျွန်တော်တို့အရင်က A12 နဲ့ဘာမှတိတ်ပြီးတော့မထူးမခြားနာပဲ A13 ကလေးဆက်ပြီးတော့ချင်းနေထူနေတော့မယ်ဘေးပေါင်လေးတွေကတော့တိတ်ပြီးတော့ဆိုးလာရလို့မဟုတ်ဘူးကြည့်ပြီးတော့ရှိပါတယ် Okay ဆိုတော့ကျွန်တော်တို့တရေလောက်အိပ်ပြီးတော့နိုးလာတဲ့အချိန်မှာတော့ဒီဖုန်းလေးကဆက်ရက်ပြီးသားကြီးဖြစ်ပါတယ် Update ဟိုဝင်ဒီဝင်လောက်တာတော့နည်းနည်းလေးဆက်စားချင်းမလို့လားတော့မပြောတတ်ပါမယ်နည်းနည်းလေးတော့ထစ်ချင်နေပါတယ်selfie camera လေးကတော့မဆိုးဘူးဗျဒီကောင်ရဲ့ selfie camera 8 megapixel တင်တယ်တော်တော်လေးတော့လှတယ်ကင်မရာလေးကတော့တိတ်ပြီးတော့ selfie camera လေးကတော့မဆိုးပါဘူးလှပါတယ်ဆိုတော့သူ့ရဲ့အတန်လေးကိုကျွန်တော်တစ်ချက်စမ်းကြည့်မယ်ပေါ့နော် display ပိုင်းပြီးသွားပြီဆိုတော့အတန်လေးကိုကျွန်တော်တို့စမ်းကြည့်မယ်ဆိုတော့single speakerဆိုတော့အတန်လေးကတော့အခုသူ့ရဲ့ range လေးနားထောင်ကြည့်ရတဲ့လောက်ကတော့အရင်ကြီးဆုတ်ချနေရမှာမပါဘူးအတန် quality လေးကသူ့နေထိုင်သူကောင်းတယ်display ပိုင်းကလည်းသူ့နေထိုင်သူကောင်းပါတယ်ဒါပေမဲ့တခုကျွန်တော်သတိထားမိတာကအခု sub တဲ့ဘယ်လို့ချင်းမဟုတ်လို့လားဒါမှမဟုတ်သူ့ရဲ့ SOC ကြောင့်လာတော့မသိဘူးဖုန်းကိုတုံးတာတော်တော်ကြီးတိတိတတာကြီးကို lag နေတာကျွန်တော်တွေ့ရတယ်အခုဒီမှာမြင်ရတဲ့အတိုင်းပဲဖုန်းကိုတုံးရတဲ့အခါမှာနည်းနည်းလေး lag နေတယ်ပေါ့နော်ဆိုတော့impression ကနည်းနည်း down ပါတယ်ဖုန်းကအခုမှတက်ဝယ်ခြင်းအဲ့လိုကြီးလေးနေတာကျွန်တော်သိပြီးတော့သဘောမကျပါဘူးသူကတော့ကျွန်တော်တို့တခုအားသာချက်ရှိတာ A13 က Samsung ရဲ့ဒီပေါ်တော့သူ့ရဲ့ One UI ကိုအခုလောလောဆယ်နောက်ဆုံးထွက်ထားတဲ့ 4.0 T ကိုသူကupgrade လုပ်ပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ flagship တွေမှာသုံးတဲ့ဒီ UI တွေကိုပဲ A13 မှာကိုကပြန်ပြီးတော့သုံးရမှာဆိုတော့အဲ့ဒီချက်ကတော့တော်တော်လေးမိုက်ပါတယ်ဆိုတော့ဒါကကျွန်တော်သဘောကျတဲ့ချက်ပါနော်ဆိုတော့သူ့ရဲ့အရှိတ်ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့လောလောဆယ်တိထားတဲ့လောက်ဆိုလို့ရှိရင်50 megapixel main camera ပါမယ်ပြီးလို့ရှိရင်ကျွန်တော်5 megapixel ultra wide လာမသိဘူးပြီးတော့2 megapixel နှလုံးပေါ့နော်ဆိုတော့သူ့ချိန်မှာသုံးပေးထားတဲ့ processor ကတော့ကျွန်တော်သိရတယ်လို့ဆိုရင် Snapdragon မဟုတ်ဘူးသူက A13 ပြန်ဖြစ်သွားပြီအရင်တော့ကျွန်တော်တို့ A11 တော့လာမသိ Snapdragon 450နဲ့လာတာဒီတစ်ခါကတော့ကျွန်တော်တို့သူကပေါ့နော် A13 850နဲ့လာတာပါ 4GB RAM မှာတော့မှဒီလောက်ထိရုန်းကန်နေရရင်တော့ 6GB RAM ဝယ်ဖို့တော့ကျွန်တော်တော်တော်လေး recommend ပေးပါတယ်
ဆိုတော့ကျွန်တော်တို့ first machine ကိုကျွန်တော် overall ပြောရမယ်ဆိုလို့ရှိရင်တော့ဒီပေါ့နော် Samsung ရဲ့ Galaxy A13 ကဒီပေါ့နော် big quality မှာဆိုလို့ရှိရင်တော်တော်လေးကိုအရောင်လှတာကိုကျွန်တော်တို့တွေ့ရတယ်ဒီမှာဆိုလို့ရှိရင် peach ရယ် blue ရယ် black ရယ်ပေါ့နော်အရောင်3ရောင်ရှိတယ်အဲ့ဒီမှာကျွန်တော်ဒီ blue လေးကိုတော်တော်လေးသဘောကျတယ်ရုပ်တရက်ဘေးအဝေးကနေပြီးတော့လူလှမ်းကြည့်လိုက်မှဆိုလို့ရှိရင်သူ့ရဲ့အရောင်လေးကတော်တော်လေးဟိုလူငယ်ဆန်နေလို့ကျွန်တော်ပြောလို့ရတယ်နောက်ပြီးတော့သူ့ရဲ့ camera ဘက် design ဘက်ကလည်း A32 လိုမျိုးပုံစံမျိုးဖြစ်တဲ့အတွက်ကြောင့်အရင်ပုံတုံးနေရမျိုးမဟုတ်ဘူးသဘောကျတယ်ဒီစင်းလုံးဝန်းကျင်မှာဆိုလို့ပုံမှန်လိုမျိုးပေါ့နော်ကျွန်တော်တို့4000အတုံးမျိုးမဟုတ်တော့ဘဲနဲ့ဒီလိုလေးပြောင်းလဲပေးထားတာကျွန်တော်သဘောကျတဲ့အချက်ပါပြီးတော့သူ့ရဲ့ speaker လည်းကောင်းတယ်ကျွန်တော်သဘောမကျတဲ့အချက်ကဘာလဲဆိုတော့ဒီကောင်ရဲ့နောက်ဘက်က big quality ပေါ့နော် big quality ကနည်းနည်းလေးအရင်ချိဖြစ်တယ်လို့မခံစားရပါမယ်အချိန်ကြာလာတဲ့အခါမှာတော့ဒီမှာလုံးဝအစင်းကြောင်းနေနေအဲ့လိုဖြစ်သွားမယ်လို့ကျွန်တော်ခံစားရနောက်ပြီးတော့လက်ပွေရလည်းထင်တယ် glossy ဆိုတဲ့အတိုင်းပဲလက်ပွေရတော်တော်ထင်တယ်ဒီမှာတော့မြင်ချင်မှမြင်ရလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်မျက်လုံးထဲမှာတော်တော်လေးကိုထင်ထင်ရှင်းရှင်းမြင်နေရပါတယ်အဲ့တော့ကိုကဒီဖုန်းကိုသုံးမှဆိုအမြဲတမ်းပို့နေရမယ်ဆိုတော့အဲ့ချက်လေးရှိပါတယ်15 megapixel main camera ဖြစ်တဲ့အတွက်ကြောင့်ဒီ camera ဘိုင်းကတော့အရင်ဆုတ်ချနေမှာမဟုတ်ဘူးဖုန်းကိုသုံးရတာဗျတိတ်ပြီးတော့ smooth မဖြစ်ဘူးလို့ကျွန်တော်နည်းနည်းခံစားမိရပေါ့နော်အဲ့တစ်ချက်ရှိမယ်ဒီစီကမှာဆိုလို့ရှိရင်လည်းကျွန်တော်တို့ pan show ကိုအခုထိပြန်မထည့်ပေးလာဘူးအဲ့အတွက်ကျွန်တော်သဘောမကျဘူးကျွန်တော် infinity visual display ကိုမကြိုက်ပါဘူးမဟုတ်ပါနဲ့နောက်ပြီးတော့အောက်ကချင်းရလေကျွန်တော်တို့ထူနေသေးတယ်လို့ပြောလို့ရတယ်ဒါပေမဲ့ display size ကတော့ကျွန်တော်တို့အရင်တုန်းကလိုမျိုးပဲပေါ့A12 တုန်းကလိုမျိုးပဲလက်ရှိအချိန်ထိ 6.5 လောက်ထိနီးပါးရှိတဲ့အတွက်ကြောင့်တော်တော်လေးကို display size ကျယ်ပါတယ်အဲ့တော့လူကြီးတွေပဲသုံးမှဆိုရင်တော့အဆင်ပြေပါတယ်ဒီကောင်းရဲ့ SoC နဲ့ဒီကောင်းရဲ့ဒီ display တွေကကျွန်တော်တို့တခြားပေါ်လို့ရေရှည်မှာသုံးကြည့်တဲ့ခါမှာဘယ်လိုရှိမလဲဆိုတာကိုကျွန်တော်ပြပြမှာထည့်ပြီးတော့ပြပြပေးတော့ပါမယ်ဒီနေ့ဗီဒီယိုလေးတော့လောက်ပါပဲအဆုံးထိရှင်းပြအောင်ကျေးဇူးတင်ပါတယ်အားလုံးပဲ